ဟုတ်တယ်ဝါဝါဆရာမရဲ့ဒီအမေရိကန်စစ်တပ်မှလည်းတာဝန်ထမ်းဆောင်ခဲ့တဲ့ခါကျကျွန်တော်တို့ဒီတာဝန်ထမ်းဆောင်ခဲ့တဲ့အခုလက်ရှိမင်းအောင်လိုင်စစ်တပ်ပေါ့မင်းအောင်လိုင်စစ်တပ်ကဘလို့နေသားမျိုးကိုကျင်းသုံးနေတယ်သူကအဝင်းဝိုင်းလေးတစ်ခုထဲမှာလူကုန်လုံးစုထားလိုက်တယ်မိသားစုရောဘာရောကလေးရောအကုန်လုံးစုထားတယ်သူက16နှစ်ကျော်ရင်အဲဒီလက်နဲ့တင်းနှန်းတက်ရမယ်ပေါ့တင်းနှန်းတက်ပြီးတော့မှဒီတက်ကိုလာပြီးတိုက်တဲ့ရန်သူရှိလာလို့ရှိရင်ကာကွယ်လို့ရအောင်သူက16နှစ်ကျော်ဝိုင်းဘူးဆိုရင်16နှစ်မကျော်တဲ့ဟာတွေတောင်ပဲသူတို့ကလက်နဲ့ကင်ပြီးတော့ကင်းဆောင်ခိုင်းတဲ့အနေအထားမျိုးတွေဒီဖြစ်နေတော့ပြီးလို့ရှိရင်သူကအထဲထဲမှာကိုထည့်ထားပြီးတော့မှသူကအထဲမှာပဲစိုက်ပျိုးရေးလို့ကိုကနဲ့ကိုစားပြီးရင်ဟိုပြီးဟိုဟာမွေးမြူရေးလို့အဲကျဲဦးဆိုလဲဒီရက်ပဲရမယ်ဝက်သားဆိုလဲဒီရက်ပဲရမယ်နွားနှုတ်ဆိုလဲဒီရက်ပဲရရမယ်ပေါ့နော်အဲဒီလိုမျိုးစိတ်ဆိုလို့ရှိရင်ဒီတိုင်းပဲအထဲထဲမှာပဲကိုကကိုမွေးပြီးတော့မှဝင်းကြီးတစ်ခုနဲ့သူကပြင်ပနဲ့အဆက်အသွယ်ဖြတ်ထားတာပေါ့ဆက်သွယ်ဖြတ်တာကသူကဆောင်းနာဆရာမကြီးပြောလို့ပေါ့ကျွန်တော်တို့စာပြီးတင်နှန်းတက်ကြရကကျွန်တော်တို့16နှစ်မှာ10တန်းအောင်တယ်ပြီးရနေ16နဲ့18ကြားမှာကျွန်တော်တို့ DSA ကိုသွားလိုက်တယ်သွားပြီးတော့အဲ့ကတည်းကကျွန်တော်တို့ကပြည်သူနဲ့အဆက်ပြတ်သွားတာကအဒီ CDN လုတ်တဲ့အချိန်ကြီးပေါ့နော်အဲအဆက်ပြတ်သွားတာအဲ့တော့ပြည်သူနဲ့အဆက်မပြတ်အောင်လို့ဒီလိုတင်နှန်းကြောင်းနေကအဲဘလိုမျိုးဟိုဟာတွေကျင့်သုံးနေလဲပေါ့နော်အဲဘလိုနီးလန်းတွေဟိုဖြစ်နေဆောဆရာမကြီးဖြေဝါးတဲ့မှာတော့တချို့တဝက်တော့ပါတယ်ပေါ့နော်ဒါပေမဲ့ဒီတဲ့ပုံမူပြည့်ပြည့်စုံစုံလေးပေါ့ဒီဟာလေးကျွန်တော်လည်းမှတ်သားခြင်းနဲ့ဟာလေးဟိုတကယ်လည်းမှတ်ထားခြင်းလို့ပါဟုတ်ဆိုတော့ဒီခုနအဲ့ဒါအတွက်ကဒီလိုမျိုးမိသားစုပါအလကားခိုင်းနေဆိုတာဒါတော့ professional စစ်တက်လုပ်တဲ့လူမဟုတ်ဘူးပေါ့နော်အာဒီဟိုကျမတို့ဆိုလို့ရှိရင်စစ်တက်ထဲမှာအဲ base ထဲမှာ post ထဲမှာနေလို့ရတယ်ဒါပေမဲ့ option ရှိတယ်အပြင်မှာနေလို့လည်းရတယ်အပြင်မှာနေလို့ရှိရင်တို့ကျမတို့ဟိုနင်းပါလစဉ်but aimbo ပေးတယ်။ဟုတ် aimbo ပေးတယ်။အထဲမှာနေလို့ရှိရင်တော့ aimbo မရဘူးပေါ့။ aimbo မရဘူး။ဆိုတော့တော်တော်များများအပြင်ဘက်မှာနေတယ်။ဒါအဲ့ဒီဥစ္စာကလည်းပြည်သူလူထုနဲ့ရောနေရောစေခြင်းနေလို့ right ဆိုတော့ဒါပေမဲ့အရင်တော့ကတော့သူတို့ကလည်း post တွေအများသောအားဖြင့် like ဟိုပြည်ပမှာပေါ့နော်။ပြည်ပမှာရှိနေတဲ့ force တွေကအများသူတို့အထဲမှာဘာလဲအကွင်းထဲမှာနေတာများတယ်။ဘာလို့ဆိုပြည်ပမှာနေတာ။နောက်ပြီးတော့ကျွန်တော်တို့အတွက်ကလည်းဟိုနေဘာလဲso far ဆိုတော့ status of force agreement ရှိတယ်ဆိုတော့ US D US စစ်တပ်ကွက်ကဒီ US ဝန်ထဲမှာနေဒါ US territory လို့မျိုးဆိုတော့ကျမတို့မှာဒီဥစ္စာတစ်ခုရှိတယ်အဲဒီဒီ legal requirement ဆိုအဲ့လိုမျိုးပဲဒါပေမဲ့ US ထဲမှာဆိုလို့ရှိရင် US ဆိုပါတော့ Hawaii မှာကြာတာအများကြီးရှိတယ် Hawaii က headquarters Indo Pacific Alon forces ရဲ့ headquarters ကျမတို့မှာ US Indo PACOM headquarters ရှိတယ် US Army Pacific headquarters ရှိတယ် US Air Force headquarters ရှိတယ် US Navy you know the Pacific Fleet headquarters ရှိတယ်ဆိုတော့လေ Marine Corps headquarters Alon headquarters အဲ့ဒီမှာဆိုတော့လူတွေတော်တော်များများ posting ကြတယ်ဆိုတော့အဲ့ဒီမှာသူတို့သွားလို့ရှိရင်ဟိုဗါလဲ Schofield Barracks မှာနေလို့ရတယ် for chapter အထက်မှာနေရင်နေလို့ရတယ်ဗာလဲ Hickam Air Force Base နောက်တော့ Pearl Harbor ထဲမှာနေချင်းနေလို့ရဒါပေမဲ့မနေချင်းလို့ရှိရင်အပြင်မှာငားနေလို့ရတယ်ဒီမှာငားနေလို့ရှိရင်သူတို့ဒီအိမ်ဘိုးပေးတယ်ဟဲ့ဘာကြောင့်လဲဆိုတော့အဲ့ဒီဥစ္စာကပြည်သူလူထုနဲ့အများအားထိတွေ့နိုင်အတွက်သူတို့လှုပ်ထားပေးတာညာဆိုတော့တချို့တော်တော်များများကျမဆိုလို့ရှိရင်အပြင်မှာပဲနေတယ်အထက်မှာနေကျင်ချက်လို့ဟုတ်ပြီးတော့စီးခန်းကြီးတယ်လေဒီဥစ္စာကဘယ်အချိန်မှအလန်ထူကဘယ်အချိန်မှအလန်ဖြစ်သွားအဲ့ရှိရှုပ်ကျင်ကျမတို့အပြင်မှာပဲနေရဆိုတော့ဆောင်းကြီးပြောတဲ့ဟာတွေအကုန်လုံးကတကယ်မှတ်သားရတယ်ပေါ့နော်ပြီးတော့ဟိုဆောင်းကြီးပထမဆုံးပြောတဲ့အထက်မှာပဲဒါတစ်ပွင့်ပိုင်းရတယ်ပြီးတော့အန်ပွိုင်ကိုသွားနေပြီဆိုတဲ့ဟာပေါ့နော်အဲပြီးရင်အခုဒီနေ့ဆွေးနွေးတာတွေကလည်း end point ပြီးသွားရင်ဆိုတဲ့ဟာမျိုးတွေပါဆွေးနွေးတာဆိုတော့ရုံးကတော့ခွန်အားဖြစ်တယ်ဆိုတော့အဲဘာလို့လဲဆိုတော့ရေကြတုံးတစ်ခုအရေးပျော်ကြတဲ့အခါမှာပျော်ကြချိန်တန်ပြီဆိုရင်ဘာနဲ့မှတားလို့စီးလို့မရတော့သလိုအနေထားကိုအခုစစ်တပ်ကလည်းရင်ဆိုင်နေရပြီပေါ့နော်ဆရာအခုဆိုရင်တိုင်းစစ်ဌာနချုပ်တွေကဆိုတာကြတယ်အရောက်ပေါင်းထောင်ထဲချီပြီးတော့လက်နက်ချတယ်ဗိုလ်ချုပ်အဆင့် level တွေကဆိုတာအရှင်ဖမ်းခံရတယ်အဲဒါမျိုးပုံစံမျိုးတွေအထိဖြစ်လာနေတော့ကျွန်တော်တသက်လုံးစစ်တပ်ကိုဒီလိုပုံစံမျိုးနဲ့မမြင်ဘူးဆိုမှအဲ့တော့သူတို့ပြုတ်ကြရမယ့်အချိန်ကိုရောက်နေပြီလို့လည်းဒါကြောင့်တုံ့သက်လို့ရတယ်ပေါ့နော်အဲပြီးရင်ဒါကြောင့်ဒီနောက်ပိုင်းဖွဲ့စည်းမဲ့ကိစ္စတွေမှာပေါ့နော်ဘာတွေသတိထားသင့်တယ်ဆိုတဲ့ဟာတွေကဆိုတော့အများကြီးပြောသွားတယ်အခုကျွန်တော်ဒါပြင်ဒါကိစ္စတွေကိုပဲကြည့်မယ်ဆိုရင်ကျွန်တော်မြန်မာပြည်ပိုင်းနဲ့ကိုတို့တွေအများကြီးစိုးမိုးထိုင်းနိုင်တယ်ဆိုရင်ဒီကနေထွက်ရှိလာမဲ့
ဒါတရားစာဓာတ်တွေပေါ့နော်ဒီရေလုံငန်းကိစ္စတွေကကျွန်တော်နိုင်ငံအတွက်အများကြီးချိုးပြူရမယ်ဟာကအခုတော့ခြားနိုင်ငံတွေကလာပြီးတော့လဝဲကြီးအုပ်ပြီးတော့ယူသွားတယ်အပြင်အတုံးချသွားတယ်ပေါ့နော်အဲ့အဲ့ဟာတွေကလည်းစိတ်မကောင်းစရာဖြစ်တယ်ဒါတွေကကျွန်တော်သတိထားရမယ်ဟာအဲ့လိုမျိုးလှုပ်ဖို့အတွက်ဆိုရင်ကျွန်တော်စီမှာတကယ်စမတ်ဖြစ်တဲ့ဖွဲ့တွေအရန်လိုအပ်တယ်ဆိုတဲ့ဟာကိုထောက်ပြသွားတာလေအရန်ကိုကျေးဇူးတင်စရာကောင်းတယ်ပေါ့နော်ကျွန်တော်ကညံကောင်းနေတယ်ဆိုရင်ဘယ်ကောင်းမှ guilt site စရာမလိုဘူးဆိုတဲ့ပုံစံမျိုးဒီကျွန်တော်တို့ခေါင်းမော့ရင်ကော့ပြီးတော့လုံနိုင်မဲ့သူတွေကိုကျွန်တော်တကယ်လို့ရှိတယ်ပေါ့နော်အဲပြီးတော့ကျတော့ဒီနောက်ဆုံးခုပြောသွားတဲ့ဟာလေးဆိုကျွန်တော်အရင်သဘောကျတယ်အဲ့ဒါတော့အာပြည်သူနဲ့ပြည်သူတွေကပဲပေါက်ဖွာလာတယ်ပြည်သူတွေကပေါက်ဖွာအောင်လဲအဲ့စနစ်ကိုလှုပ်ထားတယ်အဲခုနလိုပေါ့နော်စစ်ဘက်အရက်ဘက်မျှတနေအောင်တမင်လှုပ်ထားပြီးတော့လုံးဝနိုင်ငံအတွက်ဆိုတဲ့ဟာလူမျိုးအတွက်ဆိုတဲ့ဒီကိုချင်းစာစိတ်တွေဖြစ်အောင်ဆိုပြီးတော့တမင်လှုပ်ထားတဲ့ဟာမျိုးမြင်ရတော့ရုံးနိုင်ငံမှာခွဲခြားထားတဲ့ဟာကတကယ်ကိုဒါအာဏာရှင်ရဲ့ဒါအတုံးချခံလူတို့တွေအတုံးချခံဒါစစ်သားတွေပဲဆိုတာကိုသိတာမြင်တာစီပေါ့နော်ဟိုကျောင်းစီမှာဆိုစစ်ကျောင်းတက်တက်အဲခုနလိုလူငယ်ဝါရမိုင်းရိုက်လို့ကောက်သွင်းနေကောင်းတဲ့ချိန်မှာဒါခါလေးစစ်ကျောင်းတက်လိုက်ပြီဆိုတာနဲ့သွားပြီလူလူနဲ့ကင်းကသွားပြီအဲဒါမဲ့စမိုင်းအခုပြောပြသွားတဲ့နီလန်းတွေစနစ်တွေကအရန်ကိုကောင်းမွန်တယ်ဒါမှလည်းကျောင်းကိုစစ်သားဆိုပေမဲ့ကျောင်းကဒါဒီနိုင်ငံသားတွေကနေဖြစ်လာတာဖြစ်တော့ဒီနိုင်ငံသားတွေကိုပဲကိုချင်းစာစိတ်အပြည့်နဲ့ဒီနိုင်ငံအတွက်အလုပ်လုပ်နိုင်မဲ့သူတွေဖြစ်စေတယ်ပေါ့နော်အဲဥစ္စာတွေဆိုရင်ဒါကျောင်းအတွက်အရန်လိုအပ်တဲ့ဟာတွေဖြစ်သလိုအရန်လည်းကျွန်မကြီးအခုလိုဆွေးနွေးပြရတဲ့လည်းအရန်ကျေးဇူးတင်တယ်ပေါ့နော်အဲပြီးတော့နောက်ဆုံးပိတ်အနေနဲ့ပေါ့နော်ကျွန်မကြီးညတစ်ခုကြံသေးတယ်အားလုံးကြံညဘာစစ်တပ်နဲ့စစ်တပ်တင်မကပေါ့နော်ဒီ security လုံခြုံရေးနဲ့ပတ်သက်ပြီးတော့ civilian ဘက်ကလည်းတီးဖို့လိုအပ်တယ်ဆိုတော့ university မှာ security study ဆိုတဲ့ major လိုအပ်လာပြီဘာလို့ဆိုတော့စစ်တပ်က civilian အောက်ကိုရောက်တော့မှာဦးဆိုအဲ့ဒီဥစ္စာ policy တွေဆွဲတဲ့အခါမှာသူတို့အတွက်ကလည်းနားလည်ဖို့ရှိတယ်။ဆိုတော့ university တွေမှာဒီသူတို့တွေကတော့ uniform ဝတ်မှာမဟုတ်ဘူး။ဒါပေမဲ့သူတို့က security အကြောင်းကိုနားလည်တဲ့လူတွေကိုစတင်ရတော့ဟုတ်ဟဲ့ကျမတို့ဆိုလို့ရှိရင်လေ World College ဆိုလို့ဒါ senior level ဖြစ်သွားပြီ World College ဆိုလို့ရှိရင်အဲ့ဒီမှာဆိုလို့ရှိရင်ဒီဘက်ကအရက်ဘက်ကလူတွေလာတက်တာရှိတယ်များတာပဲ80ရာခိုင်နှုန်းကတော့ uniform ပေါ့နော်ဒါပေမဲ့20ရာခိုင်နှုန်းကအဲ့မှာအရက်ဘက်ကလူတွေကိုကြောင်းတက်ခွင့်ပြုပေးတယ်ဆိုဒီလို player အပြန်ဟုတ် yeah ဆိုနောက်တစ်ခုကြတော့ကျမပြောတာ smart force နော်နောက် small force အကြီးမလို့ smart ဖြစ်နောက်တစ်ခုကြတော့ဘာကြောဆို budget ကြောင့်မလို့ခုနပြောသွားတာစစ်တပ်ကသူ့ဘာရင်သူစီးပွားရေးနဲ့လှုပ်လို့ရှင်ပြည်သူကိုဟိုဘာလဲမိကိုတဲ့အခါကျသူလှုပ်ချင်တာလှုပ်လို့ရတယ်အမှန်မှာစစ်တပ်ရဲ့ budget က Congress or demo လို့ Parliament ကပေးတဲ့အထဲမှနေဖို့လိုအပ်တယ်။ဒါပေမဲ့အဲ့ဒါပေးတဲ့အခါမှာလုံလုံခြုံခြုံတော့ပေးဖို့လိုအပ်တယ်။ဒါပေမဲ့ကျမတို့ကဒီစစ်ပြီးလို့ရှိရင်ပေါ့နော်ပြန်လဲထူထောင်ဖို့အတွက်ကအများကြီးပတ်စံကြီးသုံးရမယ်။စစ်တပ်ကြတော့နော်များသောအားဖြင့်စစ်တပ်ကိုပဲအများကြီးသုံးလိုက်မယ်ဆိုရင်ကျမတို့သုံးစရာရှိတဲ့ education နော်healthcare infrastructure အဲ့ဒီသုံးခုလိုရင်ကျမတို့ဒီတိုးတက်ဖို့ကျမတို့ leapfrog လုပ်ရတော့မယ် leapfrog လုပ်ဖို့တဲ့အဲ့ဒီသုံးခုအဲ့ဒီဥစ္စာကိုဒီဘက်ကကြီးပဲစစ်တက်ကြီးအကြီးကြီးထားပြီးတော့လှုပ်လိုက်လို့ရှိရင်ကျမတို့ဒီဥစ္စာကိုမသုံးနိုင်ဆိုတော့ကြောင့်မလို့ကျမ smart force small force နော်နဲ့ဒီဘက်မှာအော်ဟိုနေသုံးလိုက်ရတယ်။နောက်စစ်တက်ဆိုလို့ရှင်ဘယ်တော့မှဘာမှ company တွေဘာတွေ run လုပ်နေစရာမလိုဘူး။ဟုတ်။ beer စိတ်ယုံရှိစရာမလိုဘူး။အခြေစိတ်ဘာမှ site view ရရှိစရာမလိုဘူး။ဟိုနေက parliament က budget ပေး။အဲ့ budget နဲ့စာ right? just so the parliament မှာ depend လုပ်ပါလေမိခိုနေရတာ။ဆိုဒါဆိုလို့ရှင်သူတို့အတွက်ကလည်းဒါ control ဖြစ်သွားတယ်။ဒါ civilian controlling the military.right so a lot of it eao တွေဘက်ကလည်းပြန်ပြီးကြီးလိုက်မယ်ဆိုရင်ခုနပြောသလိုမျိုး threat analysis right threat analysis တဲ့ဆိုတော့သူတို့ပြန်ပြီးစဉ်းစားရမယ်ငါတို့ရဲ့အကြီးမားဆုံးအန်တီကဘယ်ရလဲစစ်တပ် right so အဲ့ဒီ post conflict မှာကျတော့စစ်တပ်မရှိတော့ဘူးဒီစစ်တပ်မရှိတော့ဘူးဆိုရင်ငါတို့တကယ်ဒီဒိုစစ်တပ်တွေလိုအပ်သေးလားဟုတ်တယ် right ဆိုသူတို့လည်းအလားတူပဲသူတို့လည်းဒီလိုသူတို့နေရာမှာတိုးတက်နိုင်ဖို့အတွက် education အတွက်သက်ဆံသုံးရမယ် healthcare เนาะ infrastructure ဒီအသုံးဝါပါနိုင်ငံတစ်ခုတိုးတက်ရေးအတွက်ရန်လိုအပ်တဲ့အရင်းနှီးမြှုပ်နှံဟုတ်လောက်ကိုလောက်ရမယ်၃ချက်၃ချက်ပေါ့เนาะဆိုဒါမဲ့သူတို့မှအလုံးစစ်တပ်ကိုတော့တုံးလိုက်မယ်ဆိုတော့ကျွေးရတာမွေးရတာအဲတို့ပတ်စံကုန်တာ right ဆိုတော့အဲ့ဒီအချိန်မှာ threat မရှိတော့ဘူးဆိုရင် threat မရှိဘဲနဲ့ဒီဥစ္စာကြီးအလကားထားတာပြီးတော့လုပ်မယ်ဆိုလို့ရှင်ဟုတ်တယ်ဒါတော့ပြန်စဉ်းစားရပြန်စဉ်းစားဖို့လိုအပ်တယ်เนาะအလုံး EAO လည်းသူတို့ရဲ့ data မှာပေါ့เนาะဆိုအဲ့လိုမျိုးအားလုံးကအဲ့လိုမျိုးစဉ်းစားပြီးတော့ okay ငါတို့ရဲ့ under ရက
အဘယ်ကလာလဲစဉ်းစားပြီးတော့ကိုရှိတဲ့ force ကဒီ andian နဲ့ကိုက်ညီမဲ့ force ဖြစ်လာဆိုတာပြန်ပြီးတော့စဉ်းစားဖို့လိုပါတယ်အော်ဘာလို့အဓိကတော့ပြည်သူပါအဲတော်လန်ပြည်သူတွေနဲ့ဒီလိုကျွန်တော်တို့ဒါတော်လန်တက်ဖွဲ့တွေပေါ့အခုလူငယ်တွေဆိုလဲနေရာနှံ့ပြားမှာတိုက်ပွဲဝင်နေကြတဲ့လူငယ်တွေဆိုလဲအကုန်လုံးကဆေးရတက်ကြွနေကြတယ်အဲတော်လန်ပြည်သူတွေဆိုလဲဒီလိုပဲဆိုမှဟိုပါပေါ့ခက်ခဲတွေတော့နေစဉ်ရင်ဆိုင်ကြော်ဖြတ်နေရတယ်ဒါမဲ့လည်းဒီအာနာရှင်ပြုတ်ကြဖို့အတွက်ဆိုရင်သူတို့ဘာမှမဆိုရင်ဆိုင်ရဲတယ်ဆိုတော့စိတ်မျိုးအထိဖြစ်လာနေကြပြီပေါ့နော်အဲပြောရမယ်ဆိုရင်စိတ်တက်ကတော့မကြကြတော့ဆိုမှဒါမဲ့အဖေစကားအနေနဲ့တော့ပြောစီချင်တယ်ဟုတ်တယ်ဒီဘွဲတွေNo, ဟုတ်တယ် obvious ကပြောပြမယ်နောက်တစ်ခုကျတော့ဒီအခုတိုက်ပွဲဝင်နေတဲ့ PDFs လေးတွေပေါ့နော်ကလေးတွေသူတို့တော်တော်များများကသူတို့ရဲ့ education ကိုသူတို့သစာသင်နေတဲ့ဥစ္စာရက်သွားတယ်နော်တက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 ်ဟိုနည်းတပြက်သူတို့တာဝန်နဲ့သူတို့လှုပ်ချင်တဲ့ဆန္ဒနဲ့ကလောလောတော်တော်မှာမကိုက်ညီဘူးပေါ့နော်သူတို့တိုက်ပွဲဝင်နေရတယ်ဒါပေမဲ့သူတို့ပညာသင်ကျင်တယ်ဒါပေမဲ့ပညာရေးကိုသူတို့ရက်တက်လိုက်ရတယ်ရက်တက်လိုက်ရတယ်ပညာရေးရက်တက်ဆိုအဲ့ဒီဥစ္စာကျမဟိုတလို့ဟိုဒီနေ့ကပဲ NUG MOE you know Ministry of Education is a guy ပြောနေတယ်ဘာလို့လဲဆိုသူတို့မှာ conversion လိုအပ်လာပြီ short course ပေါ့နော်အတူတူတုတ်တုတ်နဲ့သူတို့ကိုဘယ်လိုဒီပြန်ဆက်နိုင်အောင်အတွက်ဘယ်လိုလုပ်ပေးရမလဲနောက်ပြီးတော့သူတို့ဒီမှာ3နှစ်ကြော်ကြော်เนาะဒီလက်တွေ့သင်ကြားလာတာ life lesson တွေเนาะအခုဘယ်လို credit ပေးရမလဲတကယ်ညီတကယ်သူတို့တကယ် life lesson တွေကျွန်မဆိုလို့ရှိရင် revolution ကြောင့်စာဖတ်ရတယ်ဟုတ်တယ်စာဖတ်ပြီးတော့ဒီလားသူတို့ကိုနိုင်က revolution ကြောင့်သူတို့တောင်မှစာပြန်သင်ပေးနိုင်တယ် right ဆိုတော့အဲ့ဒီဟုတ်တယ်သူအရင်နေဆိုတော့အဲ့ဒီဥစ္စာအတွက်ကိုဘယ်လိုမျိုးအဲ့ဒီကိုဘယ်လိုတန်ဖိုးထားပြီးတော့ဘယ်လို credit ပေးရမလဲဆိုတဲ့ဥစ္စာစနစ်ကိုကျွန်တော်တည်ထောင်ဖို့လိုအပ်လာပြီလို့ကျွန်မ Ministry of Education နဲ့စကားပြောဖြစ်တယ်ဆိုတော့အဲ့ဒါတခုခုတော့ဖြစ်လိမ့်မယ်ဆိုတော့ဒီတိုက်ပွဲဝင်လာတဲ့ဥစ္စာဒီ experience တွေဟာအလကားဖြစ်သွားမှာမဟုတ်ဘူးအဲ့ဒီဥစ္စာကိုသူတို့နောက်ထပ်ဗာလဲပြန်ပြီးပညာဆက်တင်ဖို့အတွက်ကိုဟိုနေအများကြီးအထောက်အကူပြုမယ်ကျမကိုနိုင်လေကျမဗာလဲ PhD ရတာကျမ40အသက်40ကျော်တော့မှရတာဟုတ်ဆိုပေတော့မှအများရန် lifelong learning you know သူတို့များတော့အဖြစ်တရား Gen Z ဆိုအသက် 20 30 လောက်ပဲရှိသေးတယ်အများကြီးကြံသေးတယ် right ဆိုတော့အခုချိန်မှာပြန်ရစဉ်းစားလိုက်ဆိုလို့ရှိရင်သူတို့ experiential ကျမတို့ဆို experiential learning ပေါ့နော်တကယ်လက်တွေ့ learning လက်တွေ့လုပ်တဲ့ပညာသူတို့သင်နေတာလို့ပြောလို့ရတယ်ဟုတ် right ဆိုတော့သူတို့အတွက်ပေါ့နော်ကျမအားမငယ်စေခြင်းဘူးသူတို့ဒီဗာကြိုးကြိုးစားစားလုပ်ပြီးတော့ပေါ့နော်အသက်ရှင်အောင်နေညံ့မအောင်နေအဲ့ဒါပဲကျမလိုရတယ်ဒါပေမဲ့သူတို့ဒီခုနကကျမပြောသားတူပါတော့အခုအချိန်မှာဒီအောင်မြင်မှုပါလူတွေပူပေါင်းဆောင်ရွက်လို့လူတွေတော်လွန်းလို့ smart power နဲ့လုပ်သွားတာနော်ဆိုအားလုံးပါဝင်နေတဲ့လူတွေအဲ့ဒီအားလုံးက role အမျိုးစုံပဲလုပ်သွားတာတကယ်တက်ကြွကြနေကိုနိုင်တဲ့နေရာနေပြီးတော့ဆိုဘိုးကြီးတို့ရဲ့ဘိုးကြီးဘိုးမှုတို့ရဲ့ program ကလည်းကျမခုနပြောသူပဲတက်မတစ်ခုတည်းပူပြီးတော့ထိရောက်တယ်လောက်ချာတမတခုတည်းပူပရစွမ်းရည်ကြီးဒါပါဆို smart force ဟုတ်ကဲ့တမကြီးတခုမွေးထားရမယ်ဆိုလို့ရှင်အဲ့ဒီဥစ္စာအများကြီးကျွေးရမှာဟုတ်ဆို right ဒါပေမဲ့ဒီမှာဆိုဘယ်လဟင်ညလူဆဲဆဲလင်းငါးယောက်နဲ့ဒီဥစ္စာနည်းတဲ့ဗာအင်အားမဟုတ်ဘူး right ဆိုအဲ့လိုမျိုးတွေပေါ့ကျမတို့လုပ်ဖို့လိုတယ်နောက်ပြီးတော့ diaspora ညကျမပြည်ပမှာရှိနေတဲ့မြန်မာတွေညကျမအခုတလုံးမှာအများကြီးပဲသူတို့နဲ့တွားပြီးတော့စကားပြောတာရှိတယ်ဟောပြောပေးရေလုပ်တယ်အဲ့ဒီမှာကျဘာတွားတွေ့လဲဆိုအခုတွေသူတို့တက်ကြွကြပဲဒါပေမဲ့သူတို့လိုချင်တာကျွန်တော်တို့လုပ်ပေးနေတဲ့ဥစ္စာအရာရောက်လားတကယ်ထိရောက်လားဆိုကျမဟုတ်တယ်ထိရောက်တယ်ထပ်ပြီးတော့လုပ်နေပါဆိုကျမပြန်ပြောပေးခဲ့တယ်ဆိုသူတို့ကတကယ်ကြွကြပဲဒီကျမဘာတွားတွေ့လဲဆိုတော့ဒီတိုက်ပွဲက generation 4ခုပါတယ်ဟုတ်ကျမတို့အဖေအမေဆိုအဖွားကြီးဖိုးကြီးတွေဟုတ်အသက်90ကျော်80ကျော်တွေဟုတ်နောက်ကျမတို့ generation ကျမတို့88 generation နောက်ကျမတို့ y generation y တွေအသက်40နာနေနေ generation z အားလုံးပါဝင်အားလုံးပါဘာအရင်မဲ့ဟိုနေဖြစ်တာကတော့ဒီလူကြီးတွေပေါ့နော်တော်တော်များလူကြီးတွေကဒီမှာလှုပ်ပြီးနေတာသူတို့ကဒီဥစ္စာတကယ်မြန်မာနိုင်ငံရတဲ့လွတ်လပ်ရေးသူတို့တော့ခံစားရတော့မှာမဟုတ်ဘူးဒါပေမဲ့သူတို့အနေနဲ့ဒီဥစ္စာသူတို့အမွေဆိုပြီးတော့မြန်မာနိုင်ငံအတွက်သူတို့လုပ်ပေးနေရှာတယ်။အများလူကြီးဆိုတော့လေတချို့ဒီမှာအဲသူတို့ရဲ့ဗာလဲကျမ်းမကြီးရမကောင်းဆိုတကတကယ်လို့ဒီကလွတ်လပ်ရေးရပြီးရင်သူတို့ဗာလဲလင်းညာတော့မှစီးနိုင်မှာမဟုတ်ဘူး။သူတို့ဒီဟာကောင်းကောင်းခံစားကျမခံစားနေတော့ဒါပေမဲ့သူတို့လုပ်နေတယ်လုပ်နေတယ်အပတ်စဉ်
လာစင်ဟုတ်တယ်မြစ်စင်လိုက်လုပ်ပြီးနေရှာတယ်ဆိုတော့လေဒီတစ်ခါတော့သူတို့အမြင့်ပြက်အောင်လုပ်မယ်သူတို့မလုပ်နိုင်တဲ့ဥစ္စာပေါ့နော်ဒီတစ်ခါမှသူတို့ဟောတစ်ခါတည်းလုပ်ပြီးမယ်ဆိုအရင်ကကျွန်မတို့ကတော့ဒါ inspiration ပေါ့အရင် inspire ဖြစ်တယ်ဟာအဘလူငယ်တွေလူတခြားလူတွေကမပြောနေတော့သူတို့ခါတဲ့တခါလုပ်ကြတယ်ညာတကယ်တက်ကြွားတယ်ဟုတ်โอเคแล้วดาสกาเล่เปล่าโลกก่อนเลยป่ะเราတို့ก็เลยเสียมาဖြစ်ဆံမကြီးရဲ့စကားမှာမျောပြီးတော့နှုတ်ဆက်စကားဘယ်လိုပြောရမလဲတော့မယ်ဒါပြည်သူကိုနှုတ်ဆက်စကားပြောဖို့တော့မယ်ကျွန်တော်တော့စကားလုံးชาๆခက်သွားတယ်ပေါ့เนาะအဲဒီလောက်ထိကိုဒါတကယ်လဲနားထောင်လို့ကောင်းတယ်မှတ်သားကြရည်လဲအများကြီးပါတယ်ဒီနေ့စကားဝိုင်းလေးကိုလဲဒါပြည်သူတွေနေနေလဲနှစ်သက်အားရလိမ့်မယ်လို့ကျေဟိုမျောလင်းပါတယ်ဗျစကားလေးပါမားလေးပါမားခွင့်ဒါတိုင်းပြည်ပေါ်မှာတကယ်စေနာပြည့်နဲ့အခုလိုမျိုးဆွေးနွေးပေးတဲ့အဲဟိုကျွန်တော်မသိရတွေကိုပြောကြပေးရဆရာမကြီးတွေကျွန်တော်အနေနဲ့အများကြီးကျေးဇူးတင်ပါတယ်ဟုတ်ပြည်သူလူထုတွေကျွန်တော်တို့အများကြီးကျေးဇူးတင်ပါတယ်ဗျဟုတ်She do ye yo chi ya ya ma ta na chi ya ta ya ma chen mai